ဝိပဿနာတရားကိုစက်တင်အထုချမိယောဂင်တို့ရစေမြားအတွက်အခြေခံဝိပဿနာတရားအထုနီအပိုင်း၁တရားတော်နှမောတတ္တဗုကဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတ္တနှမောတတ္တဗုကဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတ္တနှမောတတ္တဗုကဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတ္တ อรหตอรุณญาณမြတ်တရားအလုံးတွဲဥပ္ပိုလ်အထုကိုခံယူတော်မူထိုက်ထသောအရဟတောလုံးစံတော်ကိလေသာမှန်သမျှကိုအကျွင်းကျဲမရှိအကုန်အစင်ပယ်တတ်တော်မူပြီးထသောအရဟတောစိတ်괴ရရရ၌ပင်မကောင်းမှုအဟုတေကိုပြုတော်မူတထသောသမတမုဒ္ဒတအလုံးစံတော်တရားတို့ကိုမဖောက်မပြန်သိဉ္ဉဏ်ဖြင့်ကိုရတိုင်းထိုးတွင်သိတော်မူပြီးထသော သာဓုဘဂဝတောအိတရိယဓမ္မယတသီရိကာမပယတတိဟူသောဘုန်းတော်၆ပါးတခင်တို့ဘယရှင်အာနမောယုသိမြတ်သောမန်ယူကျူရေရှိခိုးပါ၏အရှင်ဘယခြေကဝိပဿနာတရားအာထုနီးဒီတရားအာထုနီးဟာဝိပဿနာတရားကိုအတော်အသင့်အာထုပုသူတွေအွဲ့အတိုင်းတာတစ်ခုဒီအတွေ့အကြုံရှိထားသူများအွဲ့ဝိပဿနာညာအဆင့်အတန်းအထိုင်လျ မြင့်မြတ်သူများအတွက်မြင့်ထသူများအတွက်ရည်ရွယ်ပြီးတော့ရှင်းလင်းဟောကြားပေးတာမဟုတ်ပါဘူး။ឧបဒนานအလုတ်ကိုတစ်ခါမှအမထုတ်ခဲ့တဲ့သူများឧបဒนานအလုတ်ကိုဆမ်းပြီးတော့အာထုတ်ခြင်းနဲ့သူများဘယ်လိုအာထုတ်ရမယ်ဆိုတဲ့အခြေခံအာထုတ်နည်းကိုပဲမတိသေးသူများအတွက်ရည်ရွယ်ပြီးရည်တာတင်ပြခြင်းဖြစ်ပါတယ်။ဆွေးနွေးစားသူများအနေနဲ့ဒီသေးချာချာကြက်ချာနာနာ ချင်းယူနာထောင်ပြီးလက်တွေကြင်ကြံအထုတ်ကြည့်မယ်ဆိုရင်ကြို့တူဒုစွန်တရားရရှိမှာအမှန်ပဲဖြစ်ပါတယ်။ဒီညာမူပ္ပတနာတရားအထုတ်ဤကိုမပြောခင်ဝိပ္ပတနာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုအရင်ပြောထားပြေးဖို့လိုပါတယ်။ဝိပ္ပတနာဆိုတာဝိဝိဒေနပတ္တနာဝိပ္ပတနာလို့စာပေမှာဆိုတဲ့အတိုင်ဝိဝိဒေနအထုတ်အပြပြအပြင်ပတ္တနာမြင်ခြင်းကြည်ခြင်းဝိပ္ပတနာအထုတ်အပြပြ မြင့်ချင်းကြည့်ခြင်းလိုစာလုံးနာလဲထားနိုင်ပါတယ်အထူးအပြားပြမြင်တယ်ဆိုတာဘာလဲဖြစ်ဖြစ်မြင်ချင်းကြည့်ခြင်းလိုအဓိပ္ပာယ်ရပါတယ်စလိုဘာသာစိတ်မှာပဲဖြစ်ဖြစ်ရုံမှာပဲဖြစ်ဖြစ်ဖြစ်သည်မပေါ်သည်မအရာတွေကိုဖြစ်စေဖြစ်ခိုက်ပေါ်စေပေါ်ခိုက်မှာပြနေခြင်းညာညက်စီဖြင့်မြင်တယ်လို့မြင်နေခြင်းလို့ဆိုလိုတာပါပေါ်ပြီးရှင်းအောင်ပြောရရင်နော်ဖြစ်သည်မအရာတွေပေါ်မှာတတိကပ်နေခြင်းပါပဲ အရာကိုတတိပဋ္ဌာနတတိရဲ့ဆွေမျိုးစွာတည်ခြင်းတတိရှိနေခြင်းလို့ဆိုလိုပါတယ်။တချို့ကတရားအထုတ်တာကိုဝပ္ပတနာတတိပဋ္ဌာန်ပွားများတယ်လို့လည်းဆိုကြပါတယ်။တတိပဋ္ဌာန်တော့လားတတိပဋ္ဌာန်ဤအတိုင်းအထုတ်ခြင်းကိုပဲဝပ္ပတနာတရားအထုတ်တယ်လို့ဆိုခြင်းဖြစ်ပါတယ်။တရားတတိပဋ္ဌာန်လို့ပဲဆိုဆိုဝပ္ပတနာလို့ပဲပြောပြောတတိပဋ္ဌာန်ဝိပဿနာလို့ပဲဆိုဆိုအတိပဲကတော့ စိတ်နဲ့ယုံမှဖြစ်ပေါ်တတ်တဲ့အယုံတွေကိုမလတ္တန်တတိကတ်နေခြင်း၊ဘာပဲဖြစ်ဖြစ်တည်နေခြင်းပါပဲ။ဒါကြောင့်ဒီနေရာမှာတင်းပြေးပေမယ့်ပြော့ပြေးပေမယ့်ခြေကဝိပဿနာတရားအထုတ်နည်းဟာလေပဲ။မာသတိဗန္ဒနာတော့လား။ဖျားရှင်ဟောကြားတော်မူတဲ့ဤကိုပဲအခြေခံပြီးနားလည်လွယ်အောင်တဆင်ပြဲလဲမျှဝေတင်းပြချင်ပြော့ပြချင်ရှင်းပြချင်ဖြစ်ပါတယ်။ မဟာတတိပဋ္ဌာနာတုတ်ကိုကြည်င်ဝိပဿနာတရားဘာကြောင့်အထုပ်ဖို့လိုကြအောင်အကြောင်းပြချက်ကဆက်ပြီးအထုပ်တဲ့အခါမှာနေရရွှ न न ေ့ချယ်ထိုင်ပုံထိုင်နည်းကအဆဖောပြပေးထားတာတွေ့ရမှာဖြစ်ပါတယ်လောကသားတွေရဲ့စိုးရိမ်သောကပူဆွေးမှုများမှဆရွကိလေသာကုန်ခန်းပြီးငြိမ်းချမ်းရနိဗ္ဗာန်ကိုတွေးရံမှာတခြားနည်းမရှိပဲဒီတတိပဋ္ဌာန်ဤပဲရှိတယ်ဆိုတာကိုမဟာတတိပဋ္ဌာနာတုတ်မှာအေဒီလင်းဖောပြထားပါတယ်မြတ်ဗုဒ္ဓက ယံတောအခေးလံတိတတဝါတို့စိတ်ဆင်ကျေစီယံဆိုရင်ပမှန်ခြင်းငိုကျွခြင်းတို့ကိုလွန်မြောက်စီယံကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ကိုချုံငိမ့်စီယံအရိယာမတ်ကိုမျက်မှောက်ပြုယံထကြောင်းတဲသောခေးလံဖြစ်ပေ၏ယင်းတိခေးလံကရုပ်ဝေဒနာစိတ်သဘောတရားတို့၌ရုပ်ဝေဒနာစိတ်သဘောတရားဟုဖြင့်တတိပံပစဉ်ဖြင့် မလွတ်အောင်အကျဉ်းချင်းရှုမှတ်ရနေခြင်းဟို့တော့ဤတိပိပ္ပံ၄ပါအကျဉ်းတရားတို့ပြုပြင်ဒီလို့ဟောကြားတော်မူတာရှိပါတယ်။ဆိုလ်လူတာကသို့ရင်းတော့ကပူဆွေးမှုအာလုံချုပ်ငိမ့်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြဖို့အတွက်စိတ်ဝေဒနာယုတ်ဓမ္မလို့ခေါ်တဲ့သဘောတရားတွေမှာဉာဏ်ပညာနဲ့မလွတ်တမ်းတတိရှိရှိမှတ်သိနေဖို့လိုကြောင်းဆိုလိုရင်းဖြစ်ပါတယ်။တယောက်သို့ရင်းတော့ကပူဆွေးမှုများကုန်ဆုံးလာ ကိလေသာညင်းချမ်းရနိဗ္ဗာန်ကိုတွောဖို့အတွက်တခုတည်းသောလမ်းဖြစ်တဲ့တတိပဋ္ဌာန်ဝိပဿနာအလုတ်ကိုအားထုတ်ဖို့လိုချောင်လိုရင်းဖြစ်ပါတယ်ပြီးတော့ဝိပဿနာတရားစတင်အားထုတ်တဲ့ယောဂီတွေဟာတောတုတ်တွားယူဖြစ်စေတိပိယင်းတို့တွားရောက်ယူဖြစ်စေစိတ်ໃຫညာတို့တွားရောက်ယူဖြစ်စေတင်ပလင်ခွေပြီးလည်ရင်ကိုယ်ကိုဖျောင်းမတ်စွာထား၍တတိကိုရှေးရှုဖြစ်စေလျက်ထမ်းရမြည်ဖြစ်ကြပါဘာတတိပဋ္ဌာန်တော့မှဟောကြားထားပါသေးတယ် ကြောက်စတဲ့အထုံမဲ့ယောဂီပုဂ္ဂိုလ်ဟာတောတောင်တစ်ပင်စသည့်နေရာများကိုမသွားနိုင်တာတောင်မှဒိတ်စိမ့်ငိမ့်တတ်တဲ့နေရာတစ်ခုမှနည်းပြီးတော့အမျိုးသားဆိုရင်တတ်တောင်တတ်တာတင်ပလင်ခွေထိုင်အမျိုးသမီးဆိုရင်လည်းတင့်လျော်သလိုတတ်တောင်တတ်တာတေချာကြကြနာနာထိုင်ခါနဲ့ခေါင်းကိုဖြောင်းမဆွာထားပြီးမျက်လွာချကလက်အနေထားကတော့ဘဲဘဲလက်ပေါ်ညာဘက်လက်ထပ်ပြီးဓာလိုကထား တို့နှစ်ဖက်ပေါ်มาတစ်ဖက်စီတင်ထားလို့ကတင်ထားပြီးခန္ဓာကိုအနေထားကိုပြင်စင်ရပါတယ်အဲ့ဒီလို့ပြင်စင်ပြီးရင်ကာယနှုတ်ပัฒနာလို့ခေါ်တဲ့အာနာပါနထွက်လေဝင်လေကစပြီးတတိက္ကကရှုမှတ်ရပါမယ်မြတ်စွာဘုရားကယောဂီသည်တတိရှိလျက်တာလင်ထွက်သက်လေကိုရှိုက်ဤတတိရှိလျက်တာလင်ဝင်သက်လေကိုရှူဤရှည်ရှည်ရှိုက်ရှူလင်ရင်ရှည်ရှည်ရှိုက်ရှူသည်ဟု၍သည် တတရှိုက်ရှူလင်းလေတတရှိုက်ရှူသည်ဟူဖြင့်တည့်ဤဖက်လေဝင်လည်းအစအလေအစုံအလုံးစုံသောယောအပေါကုံထင်ရှားသိလည်းရှိုက်ရှူမြင်းဟူသည်လည်းယင်အင်းစသည်ဖြင့်အခြေခံအာနာပါနာရှင်မနီကိုဟောတော်မူပါတယ်။ဒါကြောင့်ဝိပဿနာတရားအထုံးမဲ့ယောဂီဟာနေရာထိုင်ခြင်းနဲ့ခန္ဓာကိုယ်ကိုအစဉ်ပြည့်သလိုပြင်ဆင်ပြီးအချိန်မှတခြားဘာအယုံမှမရှိစေဘဲ အလုံးကိုမင်းแหนအောင်ကြိုးစားရင်ကိုယ့်ရဲ့စိတ်ကိုခြေခံအမှတ်အာယုံဖြစ်တဲ့နာတိဖျားကိုအာယုံပြုထားရပါမယ်။အဲဒီလိုစိတ်နဲ့နာတိဖျားကိုအာယုံပြုမြင်းအောင်ကြည်ပြီးထွက်လေဝင်လေကဆရှုမှတ်ရပါရယ်။နှကောင်းအပေါက်လေးကနေတိုးပြီးတော့အပေါက်နှကန်းဆက်လေးကိုထိထိထွက်လာတဲ့လေးကိုထွက်လေထွက်လေလည်ဆုံးပြီးတော့ပြန်တိုးပြီးတော့ဝင်လာတဲ့ လေလေကိုဝင်းလေဆိုအလိုက်တင်လိုက်ပြီးတိမှတ်ပြနေရပါမယ်။ဒီလိုမှတ်တဲ့အခါမှာအခြေတိုင်းလေးပဲမှတ်တိပြနေရပါမယ်။အသက်ကိုလှုပ်ပြီးတော့မရှူရဘူး။သူ့ပုံမှန်ရှူရှိုက်နေကြအတိုင်းပဲလိုက်တိနေအောင်မှတ်ပြရပါတယ်။အဲဒီလိုလိုက်တိမှတ်တဲ့အခါမှာအမတ်အာယုံကိုထွက်သွားတဲ့လေး ဝင်လာတဲ့လေလေဆုံးသွားအောင်နာတိဖြားနဲ့အထက်နှုတ်ခမ်းကြားကနေပြီးအလိုက်သိစောင့်ကြည့်တိမှတ်ပေးနေအောင်ပေးနေုံပါပဲ။တနည်းအားဖြင့်ကပဲစောင့်ကြည့်မှတ်ပေးရမယ်လို့ဆိုလိုပါတယ်။ထွက်လာဝင်လာတဲ့လေရဲ့နောက်ကလိုက်ပြီးရင်ကောင်းမှဆဘွန်ပိုက်အထိလိုက်နေမှတ်နေစရာမလိုပါဘူး။နာတိဖြားလေးကပဲစောင့်ပြီးထွက်လေဝင်လေဆုံးအောင်တိုးထိလာတဲ့လေလေးကိုအလိုက်သိလိုက်မှတ်ပေးနေုံပါပဲ။ ဖြင့်ဝင်လေကိုအဆအဆုံးအလိုက်ပြင့်လိုက်သိနေရမှာဆိုတာအဲ့ဒီနှာတိဖြားနဲ့အထက်နှကန်းဖြားနေရာလေးကစောင့်ကြည်ပြီးတိုးထွက်လာတဲ့ထွက်လေဆုံးသွားတဲ့အထိထွက်လေဆုံးတာနဲ့ပြိုင်နေဝင်လာတဲ့လေလေးကိုလည်းပဲအဲ့ဒီနေရာကနေတိုးဝင်လာတဲ့လေလေးဆုံးသွားတဲ့အထိစိတ်ကနေတိမှတ်ပြေးနေရပါတယ်အဲ့ဒီလိုထွက်လေဝင်လေအဆအဆုံးဝင်လေထွက်လေ အစာအစုံကိုတဏှာတဲကနေစောင့်ကြည့်သိရှိပြီးနေတာကိုပဲအစာအလေအစုံချုပ်မှတ်တယ်လို့ဆိုပါတယ်အစာကနေဆုံးသွားတဲ့အထိမလွတ်တမ်းမှတ်နေရင်အလေမှလည်းမလွတ်တော့ပါဘူးဒါကြောင့်ပဲမလွတ်တမ်းမှတ်တယ်လို့ဆိုပါတယ်ဒီကြီးအတဲ့မလွတ်အောင်ကြိုးစားပြီးအချိန်ချင်းမှတ်တိပေးရပါတယ်ချုပ်မှတ်တယ်ဆိုတာတိုးထွက် တွေ့ဝင်လာတဲ့လေကိုမလွတ်အောင်တတိကပ်ပြီးလိုက်တိပေးနေတာကိုပဲဆိုးလတာဖြစ်တဲ့အတွက်ကြောင့်အချင်းချင်းမှတ်တိပေးနေဖို့လိုပါလေအခုမှဆက်ပြီးတော့မှတ်တဲ့ယောဂီတွေအတွက်မှတ်ခါစားမှအခက်အခဲဖြစ်တတ်ပါတဲ့တမာတိမရှိသေးတဲ့အတွက်စိတ်မှအတွေးပေါင်းစုံစိတ်ကူးပေါင်းစုံဝင်တတ်ပါတဲ့ဒီထွက်လေဝင်လေကိုပဲကောင်းကောင်းမှတ်မရတာတွေလည်းရှိတတ်ပါတဲ့ ကိုလေဝင်လေမထင်ရှား다라고ပြောတာပါပဲတခါတလေနှခေါပေါင်းတစ်ခုတည်းမှာပဲထင်ရှားတယ်လို့ဖြစ်နေပြီးတခါတလေနှစ်ဖက်စလုံးမထင်ရှားပဲဖြစ်နေတာလည်းရှိတတ်ပါတယ်အဲဒီလိုမဖက်တလုံးမဖက်စလုံးမထင်ရှားတဲ့အခါမျိုးမှာကိုယ်အသက်ရှင်နေတယ်ဆိုတဲ့အသည့်လေးတော့ရှိတတ်တာပေါ့အဲ့ဒီအသည့်အတိုင်းတိမှတ်နေရင်လည်းဖြစ်ပါတယ် အခါတလံအခါတလင်မှတ်နေရင်နဲ့စိတ်ကအပြင်းရောက်ပြီးအတွေးစိတ်ကူတွေနောက်ပါသွားတတ်ပါတယ်အဲဒီလိုအခါမျိုးမှာတတိယတန်းပြန်ပြီးနှတိဖြာအမှတ်အယုံကိုပြန်ယူပြန်မှတ်ပေးရပါတယ်ဒီလိုစိတ်ထွက်လိုက်တတိယတဲ့အခါပြန်မှတ်လိုက်စိတ်ထွက်လိုက်တတိယတဲ့အခါပြန်မှတ်လိုက်စသဖြင့်ထပ်ခါထပ်ခါအကြိမ်ကြိမ်လေးကျင့်အလေးအကျဉ်လုပ်ပြီးရင်တဖြည်းဖြည်းသမာဓိရလာပါလိမ့်မယ် သမ္မံခါသတမာတိအာနေနေတဲ့အချိန်မှာစိတ်တမကြဇွဲမလျှော့ပဲကြိုးစားမှုဝီရိယကိုပို့ပြီးအားစိုက်ပေးရပါတယ်။ဒါမှတတိပမာတိအာကောင်းလာမှာဖြစ်ပါတယ်။အခုလိုအာနာပါနာကိုအခြေခံပြီးအထုတ်နေတာဟာကာယ ानु ပဿနာရှုနေတာလို့ဆိုပေမဲ့တကယ်ဝိပဿနာပိုင်းကိုတွားဖို့အတွက်တမာတိတီထောင်နေတာတမာတိထူထောင်နေတာလို့လည်းပြောလို့ရပါတယ်။ အနာဘာနာကိုပင်တဲ့အမှတ်အာယုံအဖြစ်ထားပြီးဥပဒနာပိုင်းကူးရင်ပူပြီးအကျိုးတက်ရောက်မှုရှိစေနိုင်ပါတယ်။ဒါကြောင့်ဆပြီးတော့မှတ်တဲ့ယောဂီတွေအနေနဲ့ဒီထွက်လေဝင်လေကိုမလွတ်တမ်းအစုံအစအစုံမှတ်တဲ့အလုပ်တစ်ခုတည်းကိုပဲအချိန်ပေးပြီးမှတ်စီခြင်းပါတယ်။ဒီအချိန်မှာခန္ဓာကိုယ်မှာပေါ်လာတဲ့တခြားအာယုံတွေနောက်ကိုလိုက်မမှတ်သေးဘဲအနာဘာနာတစ်ခုတည်းကိုပဲမှတ်နံ့အောင်ကြိုးစားကြည့်ဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ တဏှတိမတိသေးခင်ဝိပဿနာပိုင်းကိုကူးတဲ့အခါမှာမှတ်ရတာခက်ခဲတတ်လိုပါပဲ။အာနာပါနကိုတဏှာကြီးမှတဏှာကြီးနိဗ္ဗာန်လောက်မလွတ်တတ်မှတ်နိုင်ပြီးဆိုမှခန္ဓာကိုယ်မှာပေါ်လာတဲ့ထုံနာကျဉ်နာပူရနာဒါရတာယံနာအေးတာစတဲ့ဝေဒနာတွေကိုပြောင်းပြီးတော့ပေါ်ရပေါ်ရကိုပေါ်စေပေါ်ခိုင်းမှလိုင်းလိုက်ပြီးမှတ်ပြီးပြရပါတယ်။ အဲ့ဒီလိုမှတ်တဲ့အခါမှာဝေဒနာရဲ့သဘောကိုစိတ်ကလေးနဲ့မြင်အောင်ကြည့်ပြီးတော့မှတ်သိပေးရပါတယ်ဝေဒနာရဲ့သဘောဆိုတာကကြည်င်ကြည်နေတဲ့ခံစားမှုရင်ရင်ရានတဲ့ခံစားမှုထုံရင်ထုံနေတဲ့ခံစားမှုပူရင်ပူနေတဲ့ခံစားမှုစတာကိုပြောတာပါပဲတစ်ခါတည်းဝေဒနာကနှစ်ခုသုံးခုပေါင်းနေတာမျိုးလည်းရှိတတ်ပါတယ်အဲ့ဒီလိုအခါမျိုးမှာအထင်ရှားဆုံးမှတ်လို့အကောင်းဆုံးဖြစ်တဲ့ခံစားမှုဝေဒနာတစ်ခုကိုပဲ ရွှေချေမှတ်ပေးရပါတယ်ဝေဒနာဘုံမှတ်တဲ့အခါမှာဝေဒနာကပို့ပြီးပြင်းထန်လာတာလည်းရှိတတ်တယ်လို့ရော့သွားတာလည်းရှိတတ်ပါတယ်ပို့ရလာတာပို့ပူလာတာပို့ကျင်းလာတာစတာတွေကြီးကောပို့များတာပို့များတဲ့အပြင်ပို့ပြင်းလာတတ်ပါတယ်ဖြစ်နိုင်ရင်ပေါ်တဲ့မြဝေဒနာကိုတိခံပြီးဒီဝေဒနာကိုကြော်တွောအောင်မှတ်ကြည့်စီခြင်းပါတယ်ဆိုလိုတာကဝေဒနာကပဲပို့ပို့ပြင်းနိုင်မလားကိုကပဲအမှန်မဟုတ်အောင်တိခံပြီးမှန်တယ်မလားဆိုတဲ့သဘောပါပဲ နဲ့နည်းနဲ့ဒီခံပြီးမှတ်လို့မှာဝေဒနာကမရောပဲပို့ပြီးတော့တိုးတုံးလာနေတယ်ဘလို့မှာမခံနိုင်တော့ဘူးဆိုရင်တော့ဒီဝေဒနာကိုလျှို့လျှို့ပြီးတော့အာနာပါနာကိုပဲပြန်တဲ့အမှတ်အာယုံဖြစ်တဲ့ဝင်ဝင်လေထွက်လေထွက်လေဝင်လေကိုပဲပြန်မှတ်ရပါတယ်။ဒါလည်းမရသေးပို့ပြီးတော့ပြင်းလာတယ်မှိုင်းရင်မှိုင်းရင်နဲ့မခံမင်းနဲ့ဖြစ်ပြီးမပြော့ကောင်းလာဆိုရဒေါသတွေပါထွက်ပေါ်လာတယ်ဆိုရင်တော့အဲ့ဒီဝေဒနာတရားမှိုင်းရင်ဒေါသဖြစ်တာကိုလေ့ပြောင်းစုအတွက် idea ပုံလေးကိုပြောင်းပေးဖို့တော့လိုပါတယ်ပြောင်းနေဆိုတာကလည်းပဲရုပ်တရက်စိတ်လွတ်ကိုလို့ပြောင်းတာမဟုတ်ဘဲねပြောင်းခြင်းနဲ့စိတ်ကလေးကိုအရင်သိပြောင်းနေတဲ့အမွောလေးကိုလည်းသိသိပြီးတော့ လောရှာမှုတိုင်းပြောင်းနေတဲ့သဘောလေးကိုမြင်အောင်ကြည့်ပြီးပြောင်းဖို့ပြင်ဖို့တော့လိုပါတယ်။အဲ့ဒီလိုပြင်လိုက်တဲ့အတွက်အေရယာပုပြောင်းသွားရင်ဝေဒနာလည်းပြောင်းသွားတတ်ပါရဲ့။ဒါကနောက်ဆုံးဝေဒနာကိုဘလို့မှទីမခံနိုင်တဲ့အစိမ့်အချင်ကြမှာပြောင်းကြည့်သင့်ပါရဲ့။ဒီနေ့တိုင်းပေါ်ရပေါ်ရကိုလိုက်လိုက်မှတ်ပေးတာကိုပဲဝိပဿနာရှုမှတ်တယ်လို့ခေါ်ပါတယ်။နောက်တမာတိအားကောင်းလာတဲ့အခါမှာကိုယ့်ရဲ့စိတ်အစဉ်ကိုပါတိလာတတ်ပါရဲ့။စိတ်မှတွေးတွေဝင်တော့မင်းဆိုရင် ဝန်ရည်တဲ့ဆိုတာကိုအတွေ့အကြုံဝင်တော့မယ်အတွေ့အကြုံဝင်နေတယ်ဆိုတာကိုသိလာတာနဲ့တပြိုင်နဲ့အဲ့ဒီစိတ်ကိုတတိနဲ့သိအောင်မှတ်ပေးရပါပါတယ် စေစရိယသဘောကတခါတည်းချက်ကင်ထားလို့မရတဲ့အတွက်ရှေ့စိတ်ကိုနောက်စိတ်ကတည်လိုက်တာနဲ့ရှေ့စိတ်ကပြောက်ပြီးအဲဒီနောက်ကပေါ်လာတဲ့တိစိတ်ကရောက်လာပါတယ်။အဲဒီတိစိတ်ကိုလည်းပဲနောက်ထပ်တိစိတ်ကြီးကထပ်ထပ်တိုးလာရင်ရှေ့စိတ်တွေပြောက်ပြီးတော့နောက်စိတ်တွေကထပ်ထပ်အသစ်အသစ်ပေါ်လာနေတော့တာဖြစ်ပါတယ်။အဲဒီလိုရှေ့စိတ်ကိုနောက်စိတ်နဲ့တတိမလွယ်ပဲတိမှတ်ပေးနေတဲ့သဘောကိုပဲစိတ်တဏှုပတ္တနာလို့ခေါ်ခြင်းဖြစ်ပါတယ်။ဆိုပါစို့ ဝိညာဉ်ကစိတ်မှအလိုမကျဖြစ်တဲ့အခါအဲ့ဒီလိုအလိုမကျတာကိုသိလိုက်တာနဲ့ဒီအလိုမကျတဲ့စိတ်မပြည့်မဖြစ်တော့ဘဲနဲ့တိစိတ်ကဖြစ်ပေါ်လာတယ်။တိစိတ်ကလည်းပဲနောက်နောက်စိတ်တွေကထပ်ထပ်ပြီးပေါ်လာတဲ့အခါမှာအသစ်သစ်ဖြစ်ပေါ်နေတတ်ပါတယ်။ဘယ်လိုပဲဖြစ်ပေါ်ဖြစ်ပေါ်ဖြစ်ပေါ်လာတဲ့စိတ်အစဉ်ကိုပေါ်စေပေါ်ခိုင်းမှလိုက်သိပေးနိုင်ရင်ဒီစိတ်ဟ๋าရှေ့ဆက်မဖြစ်တော့ပါဘူး။အဲ့ဒီလိုပေါ်သည်။ကိုလိုက်သိပေးနေတာကိုပဲဥပဒနာရှုတယ်လို့ခေါ်ပါတယ် စရိရာကပြောခဲ့တဲ့ဤအတိုင်းအနာပါဏအမှဆပြီးတော့ရှုမှတ်ကတမားတိထူထောင်းလိုဥပယသနာပိုင်းကိုပြီစိတ်နဲ့ရုပ်မှပေါ်လာတဲ့အရာမှန်သမျှကိုလိုက်ပြီးသိမှတ်ပေးနေုံနဲ့ဘုရားမြတ်စွာဘုရားမိန်တော်မူတဲ့တတိပဋ္ဌာန်ဤအတိုင်းအာထုတ်နေပြတာဖြစ်နေပါတယ်။တထိုင်ထဲမှာလည်းပေါ်ရပေါ်ရကိုလိုက်လိုက်ပြီးမှတ်သိနေတဲ့အတွေ့အကြောင်ခန္ဓာနုပ္ပတနာဝေဒနာနုပ္ပတနာစိတ်တနုပ္ပတနာဓမ္မာနုပ္ပတနာကိုရှုမှတ်မိတာဖြစ်နေပါလိမ့်မယ်။ အာမီနာမအနေနဲ့ကပြောခြင်းဖြစ်ပါတယ်အဓိကကတော့ဗာပဲဖြစ်ဖြစ်ပေါ်ရပေါ်ရကိုလိုင်းမှတ်ပေးနေုံပါပဲတကယ်တော့အားတဲ့အခါတိုင်းဒီအမှတ်၄နဲ့နေတဲ့အကျင့်လေးကိုလှုပ်ပေးရင်အလွန်ကောင်းပါတယ်တိတ်ဆိတ်ငြင်းတဲ့ရမှာထိုင်ပြီးမှတ်ရမယ်လို့အထက်မှာဆိုထားပါပဲလက်ယောင်းထန်ရက်တော့အီဒီယဘူလေးမျိုးလုံးကိုဘယ်နေရာဘလို့ချင်းမျိုးဘလို့ပုံစံမျိုးပဲဖြစ်ဖြစ်မှတ်နိုင်တဲ့သဘောပါပဲ ဤဒါဒွာမိတရားအထုတ်အမထုတ်နိုင်ပေမဲ့ကိုးညရာလေးမှာကိုနေတဲ့အနေဒါလေးတွေမှာကိုယ့်ရခန္ဓာကိုယ်နဲ့စိတ်မှာတလီလေးကပ်ပြီးတိမှတ်ပေးနေရင်လဲတရားမှတ်တာပါပဲ။အရာပေါ်မှာလှဲနေတဲ့အချိန်မှာလဲတခြားအရာတွေရှောက်တွင်းနေတာတဲ့ဆိုင်နာတိဖျားမှာစေကလေးကပ်ပြီးအနာဘာနာဖွက်လေဝင်လေလေးကိုမှတ်နေရင်လဲပဲကုတုဖြစ်ပြီးတမာတိတိနေအမှန်တည်းရှိနေတာဖြစ်ပါတယ်။ တဏှာရာကိုဂါစီရထစီတွားရင်လဲပဲအာနာပါနာလေးနဲ့အမှတ်တတိလေးနဲ့အမှတ်သွားနှိုင်တာပေါ့အလုလုတဲ့အခါမှာလဲအလုမှာအယွန်ဆိုင်ပြီးလှုပ်ရှားနေတဲ့ကိုအမွေရာတွေကိုတတိကပ်ပြီးလိုက်သိနေပြီးတဲ့ကလဲအလုခွင့်မှာတရားမှတ်ထားရလို့ပြောလို့ရတာပေါ့ဒါပဲဖြစ်ဖြစ်တေဇာတာကတော့တရားမှတ်မှုကိုလျှောင်းထိုင်ရက်သွားဣဒိယပုလေးမျိုးလုံးမှာအချိန်မရွေးနေရာမည်လှုပ်နိုင်မှတ်နိုင်တယ်ဆိုတာပါပဲ အနဘာနကိုခြေခံထားတဲ့ခြေခံဝိပဿနာရှုနည်းကိုတစ်နေ့တစ်နေ့အချင်းကလေးနည်းနည်းစီပေးပြီးပြီးတော့ကြိုက်တဲ့အချင်းကြိုက်တဲ့ပုံစံမျိုးနဲ့မှတ်ပြီးလေ့ကျင့်နိုင်ဖို့ဒီခြေခံဝိပဿနာအထောက်အကူအချင်းလေးကိုတင်ပြခြင်းဖြစ်ပါတယ်။ဖုယရှင်ရဲ့ဒီမှာတတိပဋ္ဌာနာသုတ်တခုလုံးရဲ့အချုပ်စကားကအနှစ်ချုပ်ကယထာဘူတံပဇာနာတိဆိုတဲ့စကားပဲဖြစ်ပါတယ်။အသေးပဲကတော့ဟုတ်တိုင်းမှန်စွာသိပါယထာဘူတံအရှိကိုအရှိအတိုင်း ပါဇန်ရည်ဗတိကပီးတိမှတ်ပေးရမယ်ဆိုတော့ဟုံတိုင်းမှန်ဆိုတာပြတယ်ဆိုတာကခဏပြောကားသလိုပေါ်သည်မြဖြစ်သည်မြအာယုံတွေကိုပေါ်စေပေါ်ခိုက်ဖြစ်စေပေါ်ဖြစ်ထိုင်မှာတလီလေးကပီးတိအောင်လုံးနေခြင်းသဘောပါပဲ။ကြာစိမ့်မှာပဲဖြစ်ဖြစ်ရုံမှာပဲဖြစ်ဖြစ်ဖြစ်သည်မြပေါ်သည်မြအရာတွေကိုဖြစ်စေဖြစ်ခိုက်ပေါ်စေပေါ်ခိုက်มา တတိလေးကပ်ပြီးလိုက်ပြီးទីမှတ်ပေးနေတာဝိပဿနာအာထုတ်တာဖြစ်တဲ့အတွက်ကြောင့်ကိုယ်ရဲ့လျောင်းထိုင်ရက်ပေါ်ဣရိယပုလင်းမျိုးလုံးမှာမိတိပုံစံမြည်လို့ဘလိုပုံစံမျိုးပဲဖြစ်ဖြစ်တတိကပ်ကလိုက်ပြီးတော့ရှုမှတ်ကြည့်ကြပါလို့တိုက်တွန်းရင်အခြေခံဝိပဿနာတရားအာထုတ်နည်းအပိုင်း1ကိုនិကုံကံပအဆုံးသတ်လိုက်ရပေတော့တဒီ